အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာနေကြိုဆိုပါရစေ။အဲ့တော့ကျွန်တော်တို့ဒီနေ့မှာဘာထပ်လုပ်သွားမလဲဆိုတော့ကျွန်တော်တို့ရဲ့ဒီ Node app လေးကိုပြန်ပြီးတော့ကြည့်ရမယ်ဆိုရင်ကျွန်တော်တို့ဒီမှာ Node service ဆိုတဲ့ကောင်ကြီးကိုကျွန်တော်တို့ကဒီ constructor တွေကိုလာပြီးတော့ထည့်ပေးနေရတယ်။ Okay အဲ့တော့ကျွန်တော်တို့မှာ screen က3ခုရှိတယ်။ Node list screen ကလည်း Node service ကိုလိုတယ်။ editor screen ကလည်းNode service ကိုလိုတယ် search ကလည်း Node service ကိုလိုတယ်အဲ့တော့ကျွန်တော်တို့ကဒီမှာကတော့တိတ်ကိစ္စမရှိဘူး screen က3ခုတည်းရှိတာဆိုတော့အဲ့ဒီ3ခုတွေကိုကျွန်တော်တို့ကဒီ constructor ကနေတောင်းပြီးတော့ဖြည့်သွားမယ်ဆိုရင်ရတယ်ကိစ္စမရှိဘူးဘာလို့လဲဆိုတော့ screen က3ခုတည်းဆိုတော့ကျွန်တော်တို့ကတိတ်အပန်းမကြည့်ဘူးဒါပေမဲ့ဒီလိုမျိုး Node service ဒီလိုမျိုး service တစ်ခုကိုထားပါတော့ကျွန်တော်ဒီ service တစ်ခုကို screen 10ခုလောက်ကလိုနေတယ်ဆိုရင်အဲ့ဒီ screen 10ခုလုံးထဲမှာကျွန်တော်တို့က constructor ကနေလှမ်းပြီးတော့တောင်းနေရမယ်ဆိုရင်အဆင်မပြေဘူးအဲ့တော့အဆင်မပြေတော့ကျွန်တော်တို့ကဘယ်လိုမျိုးထပ်ပြီးတော့လုပ်လို့ရမလဲဆိုတော့ inheritance widget ကိုကျွန်တော်တို့သုံးမယ်အဲ့တော့ဒီမှာ provider ဆိုပြီးတော့ folder တစ်ခုတည်ဆောက်လိုက်တယ်အဲ့ဒီ folder ထဲမှာ file တစ်ခုတည်ဆောက်လိုက်မယ်service provider.dart ဆိုပြီးတော့ကျွန်တော်သုံးလိုက်မယ်ဒီကောင်လေးကကျတော့ဒီ inheritance widget ကိုသုံးပြီးတော့ကျွန်တော်တို့ service တွေကိုကျွန်တော်တို့လိုက်ပြီးတော့ဖြန့်ပေးမယ် okay အဲ့တော့ okay အဲ့တော့ဒီမဲ့ inheritance widget လေးတည်ဆောက်လိုက်မယ်အဲ့တော့ကျွန်တော်တို့က service provider ဆိုပြီးတော့ပေးလိုက်မယ် service provider ပေးလိုက်ပြီးတော့ဘာလေးတောင်းလိုက်မလဲဆိုတော့ကျွန်တော်တို့ခဏထည့်ပေးနေရတယ် Node service ဆိုတဲ့ကောင်ရောကျွန်တော်တောင်းလိုက်မယ်တောင်းပြီးတော့Okay ဒီမှာ save နေတာကိုမပြီးတော့ Okay အဲ့တော့ကျွန်တော်ဒီမှာ inheritance widget တစ်ခုတည်ဆောက်လိုက်တယ် service provider ဆိုပြီးတော့နာမည်ပေးလိုက်တယ်ပြီးတော့ဘာလေးတောင်းလိုက်မလဲဆိုတော့ node service ဆိုတဲ့ကောင်လေးကိုလမ်းပြီးတော့တောင်းလိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ node service ကိုခဏconstructor ထဲမှာထည့်ပြီးတော့လမ်းပြီးတော့မခေါ်ချင်တာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့တောင်းလိုက်တယ် application notify ကိုကျွန်တော် false ဆိုပြီးတော့ထားလိုက်မယ် okay အဲ့တော့ကျွန်တော်တို့ main နဲ့ကိုပြန်သွားမယ် main နဲ့မှာကျွန်တော်တို့ရဲ့ဒီ material app ကြီးတစ်ခုလုံးကိုဘာနဲ့အုပ်လိုက်မလဲဆိုတော့ service provider ဆိုရဲကျွန်တော်တို့ရဲ့ inheritance widget နဲ့လာပြီးအုပ်လိုက်မယ်အုပ်ပြီးတော့ကျွန်တော်ဘာလေးထပ်တောင်းလဲဆိုတော့ကျွန်တော်ဒီ node service လေးကိုတောင်းထားတာဖြစ်တဲ့အတွက် node service လေးကိုလာပြီးတော့ထည့်ပေးလိုက်မယ် okay ဒီမှာကျွန်တော်တို့ရဲ့ဒီ node app ထဲမှာ node service လေးကိုဒီနေရာမှာလာပြီးထည့်ခဲ့တယ်အဲဒီထည့်ခဲ့တဲ့ node service လေးကိုကျွန်တော်တို့ရဲ့ service provider တွေကိုလာပြီးတော့ထည့်ပေးလိုက်မယ် okay အဲ့လိုမျိုးထည့်ပေးလိုက်ပြီဆိုရင်ကျွန်တော်တို့ရဲ့ဒီ node list screen ကဒီ node service ကိုလာပြီးတော့လှမ်းတောင်းစရာမလိုတော့ဘူးOkay အဲ့တော့ဒီ node list screen ကလမ်းပြီးတော့မတောင်းတော့ဘူး Okay မတောင်းတော့ဘဲနဲ့ကျွန်တော်ဒီအောက်ကိုရောက်ပြီဆိုမှအဲ့ဒီ service provider .of contact ဆိုပြီးတော့ကျွန်တော်တို့က service provider လေးကို import လုပ်ပေးလိုက်မယ်context.node service ဆိုတာလေးကိုလမ်းယူလိုက်မယ် okay အဲ့တော့ကျွန်တော်တို့ရဲ့ဒီ inheritance widget ဖြစ်တဲ့ service provider ကနေပြီးတော့ node service လေးကိုကျွန်တော်လမ်းပြီးယူလိုက်တယ်ယူပြီးတော့ဒီတွေကိုကျွန်တော် assign ထည့်လိုက်တယ်
okay အဲ့တော့ကျွန်တော်တို့အဲ့လိုပဲ node list screen ကိုပြင်ပြီးပြီးကြတော့ node editor screen node editor မှာလည်းကျွန်တော်တို့ကအဲ့ဒီပုံစံအတိုင်းပဲကျွန်တော်တို့ထည့်သွားမယ်ဒီနေရာမှာလာပြီးတောင်းစရာမလိုတော့ဘူး okay ဒီအတိုင်းနေပဲကျွန်တော် copy ကူးလိုက်မယ်အဲ့တော့ဒီကောင်လေးကို copy ကူးလိုက်မယ်အဲ့တော့ဒီ node list ထဲမှာ editor လည်းမတောင်းတော့ဘူးဆိုတော့ဒီကောင်လေးကိုဖြတ်လိုက်မယ်ဒီကောင်လည်းမတောင်းဆိုတော့ဖြတ်လိုက်မယ်ဖြတ်ပြီးတော့ editor screen ကိုသွားမယ်သွားပြီးတော့ကျွန်တော်ဒီမဲ့ page ရဲ့အောက်မှာဒီ node service လေးကိုလာပြီးတော့ထည့်ပေးလိုက်မယ်ပြီးတော့ service provider ကို import လုပ်လိုက်မယ်အဲ့တော့ဒီမဲ့ node service ဆိုတာလေးရပြီအဲ့တော့ဒီ widget ဆိုတာလေးကိုဖြတ်လိုက်မယ်ကျွန်တော်ဒီ widget ကနေယူမှာမဟုတ်တော့ဘူး inheritance ကနေကျွန်တော်ယူမှာ okay ဒါဆိုရင် node editor နဲ့ရပြီပြီးကြတော့ကျွန်တော် node search ကလည်းဒီကောင်ကြီးလမ်းမတောင်းတော့ဘူးလမ်းမတောင်းမယ်နဲ့ကျွန်တော် page method ရဲ့အောက်မှာပဲpage method ရဲ့အောက်မှာပဲ node service ဆိုပြီးတော့ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဒီ service provider of context ထဲမှာရှိနေတဲ့ node service ကိုလမ်းယူလိုက်မယ် okay လမ်းယူလို့ရတဲ့ကောင် node service ဆိုတဲ့ variable တွေကိုထည့်ပြီးတင်လိုက်မယ်တင်ပြီးတော့ဒီ node service variable ကိုဒီအောက်မှာလာပြီးတုံးလိုက်မယ်okay ဒီကောင်မတောင်းတော့ဆိုတော့ဖြတ်လိုက်မယ်ဒါပဲကျွန်တော်တို့ save လိုက်မယ် okay ဘယ် error တက်နေတယ်လဲဆိုတော့ search ကမလို့ဆိုတော့ဖြတ်လိုက်မယ် okay save မယ်ဒီမဲ့ warning လေးတစ်ခုပြနေတယ်အကောင့်လေးကိုကျွန်တော်တို့လောလောဆယ် ignore လုပ်ထားနိုင်မယ်ဒါဆိုရင်တော့ပြီးသွားပြီကျွန်တော်တို့ reset တစ်ချက်ချလိုက်မယ်okay reset ချလုပ်ပြီးပြီဆိုတော့ကျွန်တော်တို့ဒီနေရာမှာ app လေးကိုနောက်တစ်ခေါက်ပြန်စမ်းကြည့်လိုက်မယ်save မယ် okay အနီရောင်လေးပေါ်လာပြီပြီးကြတော့ရှာကြည့်မယ် okay အနီရောင်လေးပေါ်တယ်ဝင်မယ်ဝင်ပြီးတော့ကျွန်တော် delete လုပ်လိုက်မယ် okay ပြန်ထွက်လာတော့ delete ဖြစ်သွားပြီ okay ဒါဆိုတော့ကျွန်တော်တို့ app ကအကုန်လုံးအဆင်ပြေတဲ့အလုပ်လုပ်တယ်အဲ့တော့ဒီနေရာမှာဘယ်လိုလေးတွားပြောင်းလိုက်တာလဲဆိုတော့ကျွန်တော်တို့ကဒီ node service ကိုရှိသမျှ screen တွေက constructor ကနေတောင်းနေရတာဖြစ်တဲ့အတွက်အဲ့လိုမျိုးမတောင်းချင်လို့ကျွန်တော်တို့ကဒီ dependency injection လုပ်ပြီးတော့ကျွန်တော်တုံးလိုက်တယ်အဲ့တော့ဘာလေးနဲ့လုပ်လိုက်လဲဆိုတော့ inheritance widget ကိုတုံးပြီးတော့ကျွန်တော်တို့ node service လေးတစ်ခုကိုတောင်းထားလိုက်တယ်အဲ့တော့အဲ့ဒီ inheritance widget လေးကိုကျွန်တော်တို့ main ရဲ့ဒီ material app ကြီးတစ်ခုလုံးကိုအုပ်လိုက်တယ်အုပ်ပြီးတော့သူတောင်းတဲ့ node service လေးကိုကျွန်တော်တို့ကလာပြီးတော့ထည့်ပေးလိုက်တယ် okay အဲ့တော့အဲ့ဒီထည့်ပေးလိုက်တဲ့ node service လေးကိုကျွန်တော်တို့ inheritance widget ကိုတုံးပြီးတော့ဒီလိုပုံစံလေးနဲ့ .of context ဆိုပြီးတုံးပြီးတော့ node service လေးကိုလမ်းယူပြီးတော့တုံးလိုက်တယ် okay ဒါဆိုရင် constructor ကနေကျွန်တော်တောင်းစရာမလိုတော့အဲ့တော့ကျွန်တော်ဒီ inheritance widget ကိုတုံးပြီးတော့ dependency injection လုပ်သွားတဲ့ပုံစံလေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးများတင်ပါတယ်